မွေးနေ့ရောက်ရင်မိမယူမယ်လို့ထုတ်ပြောလာခဲ့တဲ့လွမ်းပိုင်ရဲ့နောက်ကွယ်ကအကြောင်းရင်းပရိသတ်များရှင်အစရောလွမ်းပိုင်ကတော့လွန်ခဲ့တဲ့လရီတုန်းကနေပေါင်းများစွာလက်တွဲခဲ့တဲ့ချစ်သူဘော်ဘီဆော့ဆာနဲ့လမ်းခွဲလိုက်တာပဲဖြစ်ပါရဲ့ရှင်သူတို့ဆောင်တွဲလေးကလူကြီးလူငယ်အားကြားတဲ့ဆောင်တွဲဖြစ်နေလို့သူတို့လမ်းခွဲလိုက်တဲ့အချိန်မှာပရိသတ်တွေကအရန်ကိုအန်အော်ခဲ့ရပြီးတော့စိ
ဆက်တွေ့ရနေတီအောင်ဖန်တီးထားနိုင်ခဲ့တဲ့နိုင်ငံသူအစရောတယောက်ပဲဖြစ်ပါတယ်အခုနောက်ပိုင်းမှာတော့လွမ်းပိုင်ကရုပ်ရှင်စကားတွေမှာလည်းပါဝင်ရှိုက်ကူးနေပြီးတော့ပုံမအောင်မြင်နေပြီပဲဖြစ်ပါတယ်ရှင် လွန်ခဲ့တဲ့လတုန်းကအင်တာဗျူးမှာလွမ်းပိုင်ကအချစ်တရနေပြီဖြစ်ကြောင်းပရိသတ်တွေကိုမီဒီယာတွေရှိကနေထုတ်ပြောလာခဲ့တာဖြစ်ပါတယ်ဒါပေမဲ့သူရဲ့ချစ်သူကောင်မလေးကတော့ဘယ်သူလဲဆိုတာကိုတော့ပရိသတ်တွေကိုချပြခြင်းမရှိတာကိုလည်းတွေ့ရပါတယ်လွမ်းပိုင်ကချစ်သူကောင်မလေးကိုချပြမှာပါဒီတိုင်းတတိတ်ပုံချရာစိတ်ဝင်စားပါဘူးဆိုပြီးပြောခဲ့သလိုအဲ့ဒီချိန်မှာနန်းဆွေဒီဆိုကတော့လွမ်းပိုင
ပြောလာခဲ့ပါတယ်အဲ့လိုပြောရတာကအချောင်းရင်းကရှိလို့နေပါတယ်လွန်ပိုင်ကကျွန်တော်ကအရင်တော့ကဗီရင်တွေကိုလုံးဝမယုံကြည်ခဲ့ပါဘူးဒါပေမဲ့ အင်းနဲ့ဗီရင်ကြည်တိုင်းလက်ရှိတွင်နေတဲ့ချက်သူနဲ့လမ်းခွဲရလိမ့်မယ်လို့အမြဲတမ်းထွက်နေတာကျွန်တော်ကမယုံကြည်ခဲ့ပါဘူးဒါပေမဲ့တကယ်ဖြစ်လာခဲ့တယ်ဗီရင်စရာပြောတာနဲ့တဲကိုအမှန်နေခဲ့တယ်အခုလည်းမွေးနေ့ရောက်ရင်မိမရမယ်ဆိုပြီးဟောကင်းထုတ်ထားတယ်အမှန်တကယ်ဖြစ်လာမလားမဖြစ်လားမသိပေမဲ့ယုံကြည်နေပါတယ်ဆိုပြီးတော့မှလွမ်းပိုင်ကမွေးနေ့ရောက်ရင်လက်ထပ်ဖြစ်သွားမယ
လက်ထက်မဲ့ဆွဲတဲ့တင်လုံးဝမထွက်ဘဲနဲ့လက်ရှိချစ်သူအတင်ထဲကြမှာလက်ထက်တော့မဲဆိုတော့အရန်ပဲမြန်ဆန်နေရလားဒါမှမဟုတ်လွှမ်းပိုင်မှာလူတိခံလို့မရတဲ့အခြားအကြောင်းရင်းတွေများရှိနေလို့လားဆိုတာကတော့စိတ်ဝင်စားဖို့ကောင်းနေပါပြီ ပရိသတ်တို့ရဲ့အမြင်ကရောဘလို့ထင်ချလဲဆိုတာကိုကောမန့်မှာပြောခဲ့ကြပါအောင်ရှင်